ဓမ္မမိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျယခုတင်ဆက်မယ့်တရားတော်ကတော့မုဂုဆရာတော်ဘုရားကြီးနောက်ဆုံးဟောကြားခဲ့သောတရားတော်ယထာထွက်ခံနေပြီတရားနာတဲ့လူကလည်းခန္ဓာကြည့်ပြီးနားတယ်ဟောတဲ့ပုဂ္ဂိုလ်ကလည်းခန္ဓာကြည့်ပြီးဟောမယ်ဘာဝနာပွားပြီးဟောတဲ့အတွက်ဘာဝနာပွားပြီးနားမယ်ဓမ္မမိတ်ဆွေတို့အနေနဲ့တရားကပို့လိုက်လို့ဒီလူပြည်ကိုရောက်လာတယ်တရားပို့လိုက်တာနဲ့လူပြည်ရောက်လာတာပဲဒါကြောင့်မိတ်ဆွေတို့အနေနဲ့တရားသာအမိတရားသာအဖပါပဲဒီတော့တရားပဲအားကိုးစရာရှိတော်တယ်လို့တည်တည်ကြာကြာမှတ်ပါသာရကလုံလောက်အောင်ရှင်းပြမယ်မြတ်စွာဘုရားရှင်ဟာဘုရားဖြစ်လာတော့ဩငါအတုမရှိတဲ့ဘုရားတော်ဖြစ်လာပြီငါထက်သီလတမာတိပညာအားဖြင့်တာတဲ့ပုဂ္ဂိုလ်ရှိရင်ကိုယ်ွယ်စည်းကပူဇော်မယ်ဆိုပြီး30ဘုံမှာရှောက်ပြီးကြည်လိုက်တော့သူ့ထက်တာတဲ့ပုဂ္ဂိုလ်တရားအောင်မှမမြင်ပါဘူးမမြင်တဲ့အခါတော့ငါဘယ်နဲ့ကြောင့်ဘုရားဖြစ်လာရပါလိမ့်မလို့လို့တွေးဆင်ခြင်းကြည်လိုက်တော့တရားကြောင့်တရားအားထုတ်လို့ဖျားဖြစ်လာတာတရားပဲကိုယ်ပဲမှဖြစ်မယ်လို့ဆုံးဖြတ်တော်မူပါတယ်ဒါကြောင့်မိတ်ဆွေတို့လည်းတရားကပို့လို့ဒီလူပြည်ရောက်လာတာဒီကနေတေလုံးနဲ့အခါမှလည်းတရားပို့တဲ့စီကိုသွားရမယ်ဒီတော့ဘယ်တရားပို့တာကြိုက်တယ်ဆိုတာတရားကိုရေးရပါမယ်ဘုံဘုံကဝေဖန်ပြပါတယ်တရားက၅မျိုးရှိပါတယ်အကုသိုလ်တရားဌာနကုသိုလ်တရားသီလကုသိုလ်တရားတမထကုသိုလ်တရားဝိပဿနာကုသိုလ်တရားလို့၅မျိုးရှိပါတယ်ဘယ်တရားပို့တာကြိုက်တယ်လဲ။နံပါတ်1အာကုသိုလ်တရားကတော့အပေလေးပါးကိုပို့တယ်။ဒါကတော့မိတ်ဆွေတို့မကြိုက်ပါဘူး။နံပါတ်2ဒါနကုသိုလ်ကလူပြည်နဲ့နတ်ပြည်ကိုပို့ပါတယ်။လူပြည်နဲ့နတ်ပြည်မှာအိုဘေးနာဘေးသေဘေးတွေရှိတယ်ဆိုတော့ဒါလည်းကြိုက်စရာမဟုတ်ပြန်ပါဘူး။နံပါတ်3သီလကုသိုလ်ကလည်းနတ်ပြည်စပြီးတော့မှအကနိဋ္ဌမြမဘုံထိအောင်ပို့ပါတယ်။ဘယ်ဘုံပို့ဖို့အိုဘေးနာဘေးသေဘေးတွေရှိတော့ဒါလည်းကြိုက်စရာမဟုတ်ပြန်ဘူး။ဩနာတိဒုက္ခသစ္စာရှိတဲ့စီသွားလို့မတော်ပါဘူး။နံပါတ်4သမထကုသိုလ်အားထုတ်တော့သူကမြမဘုံ20လုံးကိုပို့ပါမယ်။မြမဘုံဒီမှာအသက်တန်းကရှည်လွန်းတော့သက်ဆိုးရှည်နေတာပဲ။ခန္ဓာဝန်ထမ်းပြီးအိုဘေးနာဘေးသေဘေးတွေနဲ့အတူတူနေရတာဖြစ်လို့ဒီတရားပို့တဲ့စီကိုလည်းကြိုက်လို့မတော်ဘူး။ဒီလေးချက်ကိုမိတ်ဆွေတို့မကြိုက်သင့်ပါဘူး။နောက်ဆုံးဖြစ်တဲ့နံပါတ်5ဝိပဿနာကုသိုလ်တရားကတော့ဒုက္ခခတ်သိမ်းငြိမ်းရာနိဗ္ဗာန်ပဲပို့ပါမယ်။ဒါကိုတော့ကြိုက်ရပါမယ်။ဒါကြောင့်မိတ်ဆွေတို့အနေနဲ့တရားပို့လို့အခုဒီလူပြည်ကိုရောက်လာပြီ။နောက်တကားဘယ်တရားပို့တဲ့စီသွားမလို့။သစ္စာသိတဲ့ပုဂ္ဂိုလ်ဆိုရင်ဒုက္ခသစ္စာစီမသွားချင်တော့ဘူး။ဒုက္ခသစ္စာမရှိတဲ့စီပဲသွားချင်မယ်။ဒါဖြစ်ရင်ဒုက္ခသစ္စာမရှိတဲ့စီကိုသွားချင်တယ်ဆိုရင်ဝိပဿနာကိုကြိုးစားမတ်ဆိုင်အောင်လုပ်မတ်ကတော့နိဗ္ဗာန်မှာတပါဘဲမှမပို့ပါဘူး။ဒုက္ခလည်းမပို့တော့ပါဘူး။ဝိပဿနာမတ်ကတော့ကိလေသာဝတ်ကိုလည်းဖြတ်တယ်။ကာမဝတ်ကိုလည်းဖြတ်တယ်။ကမ္မဝတ်ပြတ်တော့ဝိပါကဝတ်မလာတော့ပါဘူးဒီတော့ဝိပဿနာမတ်ကဝတ်သုံးပါးကျွတ်တဲ့စီကိုပို့ပါလေဓမ္မမိတ်ဆွေများအနေနဲ့တရားပို့တဲ့စီကိုမရွေးတမ်းမှဆိုးတဲ့အတွက်အခုလို့ဆရာတော်ဘုရားကြီးကဝေဖန်ရှင်းပြခဲ့ရပါတယ်ဘယ်တရားကဘယ်ပို့တယ်ဆိုတာကိုသိထားရပါမယ်တချို့တရားကပို့လိုက်တာအပေလေးပါးကိုရောက်သွားတယ်တချို့တရားကတော့ပို့တယ်နှက်ပြီးရောက်ပြီးဂျွန်းထုမကုံဖြစ်လို့အပေပြန်ကြပါတယ်အချို့တရားကပို့တယ်ဗြမပြီးရောက်ပြီးတော့ကျွန်းတို့မကုန်ဖြစ်လို့အပေကိုပြန်ကြပါတယ်ဒီတရားတွေကိုတော့ဓမ္မမိတ်ဆွေတို့အားထားလို့တော်ပါမလားမတော်ပါဘူးမတော်ဘူးဆိုတာသစ္စာသိလို့ထွက်လာတဲ့အတန်းမှာအဲဒီလိုသစ္စာသိတော့ဘယ်နဲ့ပြီဘယ်ဗြမပြီကိုမှမသွားကြတော့ပါဘူးဘာဖြစ်လို့ဦးနာသည်ရှိနေလို့ပါပထမပြောသလိုလို့နဲ့နောက်ဒုက္ခကြီးနဲ့ဇက်သိမ်းရပါလိမ့်မယ်သစ္စာသိတဲ့ပုဂ္ဂိုလ်ကြတော့ဦးနာသည်ရှိတဲ့လူပြည်နဲ့ပြီဗြမပြီကိုမသွားကြတော့ပါဘူးဦးနာသည်မရှိတဲ့နိဗ္ဗာန်ကိုပဲသွားကြမှာပါကုသိုလ်ဆိုတာနှစ်လမ်းရှိပါတယ်။တစ္ဆာမတိပဲပြုလုပ်တဲ့ဒါနသီလတမထကုသိုလ်တွေကတော့လူပြည်နဲ့ပြည်ဗြမပြည်ဆိုတဲ့ဩနာသေးရှိရာပို့လိမ့်မယ်။ဒုက္ခမလိုခြင်းလို့တစ္ဆာတိပြီးပြုတဲ့ဒါနသီလတမထကုသိုလ်တွေကတော့လမ်းဆုံးဖြစ်တဲ့နိဗ္ဗာန်ကိုပို့ပေးပါတယ်။ဝိပဿနာကတော့ကိလေသာဖြတ်၊ကံဖြတ်၊အကျိုးဝိဖြတ်ဝတ်သုံးပါးဖြတ်လေတော့ဝတ်ကျွတ်တဲ့နေရာကိုပို့မှာပါ။ဓမ္မမိတ်ဆွေတို့ကပို့ပါလို့ဆိုဖို့မလိုပါဘူး။ဒါကတရားရွေးတဲ့အောင်ဟောပြညွန်ပြနေတာပါသစ္စာမသိတဲ့ပုဂ္ဂိုလ်ကြတော့တရားပို့တဲ့နေရာမရွေးတဲ့တော့ဖြစ်သမျှအကြောင်းအကောင်းကြီးလို့ပြောမှာပါပဲဖြစ်သမျှအကြောင်းအကောင်းကြီးဆိုတာကကံစီမံတယ်လို့ခံမယ်ဆိုတဲ့အဓိပ္ပာယ်ပါသစ္စာသိတဲ့ပုဂ္ဂိုလ်ကကံစီမံတယ်လို့မခံပါဘူးဉာဏ်စီမံတယ်လို့သာခံပါလိမ့်မယ်ဝိပဿနာဆိုတာဉာဏ်လန်းဉာဏ်ကမှဖြစ်ပျက်မြင်တာဒီတော့ဉာဏ်စီမံရာကိုသွားပါကံစီမံတာက30ပုံ
Nyansi Managa don't set a bone, a bien baga, neighbor. Nyansi Mandalu Dwame, Suro, Nyanga let a car quay aume. Nyanga lebe, Kamatagara, Nyanga the mew. Namaruba brazida, Nyanga the mew. Pizia briga, Nyanga the mew. Weeper than Nyanga the mew. Manyanga the mewlu, Namu Shibiamare. Number did Kamatagara Nyan. Gaunalo, Gaunjo be there, Sure, Tinyang Lidale, Agulu Mapitibao. Tinyanga do grido, Purababe. Pobi me, Dadi Dalan Badwabale. Nalulu Nayare, Suro, Dadi Gabadwabale. Tiro Dadi Badware, Kamatagara Nyambuyabule, Malaybane. Tinyanga, Dadi Dalane, Tadwaro, Pianja, Oma Babe. Ubamane, Shimbia Yano. Emadan Jida and Gajida Gangu, a say Lure, Miagline, Bielido. Miana Biaga, Dadi Lizuro, a sega Biomine, Chachim Mapiemu. Mapian Diro Najiga, Pian Tadware. Tabi me, a say Mapian Kenda, Pianina, a say Piano, Mapiana Nova. Pong and a pianjabare. Ari Lube, Kamatagara Nyanga, Tati, a same pian in that tete. Tati, a sapiane a carcharo, Ponzu, two jarababe. Kudo Magongina, a tetada. Tati, a sapianane, to be a net, the chate jaraba. Kamatagara Nyanga, Tati Guma pianamu. Tati, a sapianae, a beliva pianjarabe. Tito Dinanga, Amagula divabu. Nabane, Namaruba brace iranya. Tabi, Benya Aguyam Lelu Miro, Sierra Piaga. Namaruba Brazidanian Surashi. Dudianian Dalare, Nane Yugu Queja did it, Dinyangu Agu Bari. Dinyangu Agu Lido, O Twajanagan, Twaragajo, Sajanagan, Saragajo. Dilusuro, Nayo Guerin Yang Ligu Jabare. Dinya Konaga, Kamatagaranian Tato Dabare. Tabi Mele, Taguke Agu La Bilu, Mayubaneo. Babilu Lesuro, Tuga Taboada, Sula Doda Ben Piede. Taboada Abe Lute. Nabuari Melodiro, Dinya Launebe, Amaguaneo. Taboa Dugri Dwabi, Taboa Abe Lodagline, Machineneo. Nabuari Adwa, Simacha di Babu. Nabato, Pisia Brigahania. Tabi, Penyangu Aguyamale. Pisia Brigahanian, Surashibare. Pisia Brigahanianaro. Praise at the Moba Dian Yama. Erinanga, Awiza Jang, Tinkara Pite, Tinkaraja Winian Pite. Tandiajirema Dilo do a jaune to a junet, Pipianide. Bogo that was with Amashibu, a jaunjo subpianide, Tamarida, Shide, Lutide. Dinangale, Sula Doraba, ascend him ave, Shiva did. Taja, Tamamisu and Inet. Praise at the Moba Nale, Junele, Tibio Bilo, may you like Baneo, Taboa, a belotave, Shiva did. Number Lee, we better than onion. Tabi, ye, Benio, Aguyamale. We better than onion, Sura Shibare. Dinanga, Lakana, ye don't bad dinya. Dinya Launele, Matinineo. Papilule. Tuga Dubiri Bawari, Tele Pi Ome Solo. Sadi Zara, Piadi Marana Sure, Tokari Ne Tuya Ome. Tesadi Bogu Abu, Take Account Asiji Mahudi Babu. Nabanga, Manya. Tabi, we better than Yangani, Manya Liba Yao, Loba. Manya Libaha, Sanya Kili Dabu Piabi, Sanya Tokago, Chonizi. Toka Lizzi and Liga Chong Lola. Toka the Saint Chonina, Machinaneo. Naka Chonele Machinaneo. Tonga Chonele Machinaneo. Liga Chon Lola, Liga Jodo, Deboa, the Bidden now. Momadi, a mieni, and Nipan Jodo, Puritandi Lemani Robu. Puritandi Manilu, Kana Nava Machili, Una di Dokari, a gono, Chonin Dore. Tabia Dina, a gonzon Yame. Mania, a gonzon Melu, Ma. Tiro Chola, Tama, the young Ham Yushivare. Didamang Ham Yurega, Nyangani, Nyazi, Yuito Leta. Dinian Ham Yabare. Dinian Ham Yuqueto Biare. We better not a mari, Aguyame, Sunyadole, Tarigo Taka, a sensing, a joanya, you do a carjaro. Manya, a gongzon sura, polavare. Manya madaba, Aguya, a sit, Mashiro bau. Dido, manya yaun, loa valime. Manya ama tokarigo, chonizira. Edo, gokanajiga, toka desa, pipia. Didoga desaji cho on, juzame. Toka cho doye, takare, kesa, bime. Tajan, cana, toka, satania yaude. Manya, Ligu, Udali, Ajizon Agu Tate, Yabe, Lusubi, Juzaba, Sarah Piajiga, Matida Biome, Tamame Suruga, Gubanyane, Kukana Gujiba, Sarah Piajin, Mila Yomeshido, Memia Nolepa, Shataga Tokani Nibi, Mi Yong Liba Shide, Shatata Lunibi Sura, Jamie Jabala, Subi, Jizuroshi Mogu Sarah Piajima, Oara Diamia, Major Pagera Pibare, Didiagara Sarah Piaji, and now Song Diaba, Mogu Sarah Piaji, Oara Diamia, Tandon Nasa Ligu, Trenjo Lazo Donya Ninyama, Hojadi Nasundia Piabari. D
ဒီတရားတွေလေးကိုနားကြားပြီးတဲ့နောက်မှာတော့ကျွန်တော်တို့ရဲ့ channel လေးကို subscribe မလုပ်ထားရသေးရင်ဒကြေလောက်တော့subscribe နှိပ်ထားပေးပြီးအသစ်တင်တိုင်းမှာသိနိုင်မှုပေးနာကအချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ထားပေးခဲ့ဖို့တောင်းဆိုလိုက်ပါစေ။ယခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုနားဆင်ကြကြတဲ့ဓမ္မမိတ်ဆွေများအားလုံးကာယစိတ်ဓာတ်အနှပြသောဒုက္ခတို့နဲ့ပြည့်စုံနိုင်ကြပါစေလို့ဆုမွန်ကောင